မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာအထောက်23ခုနဲ့နှစ်သက်မှာအမေရိကန်နဲ့တရုတ်ထိပ်တန်းရာရှိများကဘင်္ဂလားဒေ့ရှ်ကိုသွားရောက်လက်ပတ်ခဲ့ကြပါတယ်။မြန်မာနိုင်ငံနောက်ပိုင်းနေဆက်ဒေတာများမှာတော့မြန်မာစစ်တပ်နဲ့ဒေါ်လာရေးတပ်ဖွဲ့များရဲ့တိုက်ပွဲတွေများပြင်းထန်လာပြီးအာဏာသိမ်းစစ်တပ်ကလေကြောင်းအင်အားကိုအလွန်အကျွံအကြမ်းဖက်သုံးခဲ့တယ်လို့ပြောဆမှတ်ပြုခဲ့ကြပါတယ်။အမေရိကန်အစိုးရနဲ့ပင်တဂွန်တာဝန်ရှိသူများကဘင်္ဂလားဒေ့ရှ်ကိုလာရောက်လက်ပတ်ခြင်းသည်အမေရိကန်အနေဖြင့်မြန်မာနိုင်ငံတွင်ဘော့စနီးယားကဲ့သို့No fly zone လေးမပြန်တမ်းရနေမြေတတ်မှတ်ရေးအတွက်တောင်းအားပေးရန်သို့မဟုတ်မြန်မာနိုင်ငံတွင်ဒီမိုကရေစီပြန်လည်ဖော်ဆောင်ရေးအတွက်စစ်ရေးအရဓာတ်ရိုက်ပါဝင်ပတ်သက်ရန်ဖြစ်နိုင်တယ်လို့ခန့်မှန်းတွက်ဆမှုများထွက်ပေါ်လာပါတယ်။မြန်မာနိုင်ငံမှာ No fly zone ကိုထိထိရောက်ရောက်အကောင့်ထဲပေါ်နိုင်ရေးအတွက်ဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယဘက်မှထောက်ပံ့မှုအကူအညီများကိုလိုအပ်မှာဖြစ်ပါတယ်။မြန်မာနိုင်ငံရေးကိုပုံမှန်ထိရောက်စွာပါဝင်ပတ်သက်နိုင်ရန်အတွက်အမေရိကန်နဲ့ဗြိတိန်တို့ကနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့သမ္မတဦးဝင်းမြင့်တို့ပါဝင်နိုင်ငံရေးအကြီးအကဲများကိုပြန်လည်ပေးရေးအကြံဖတ်မှုများကိုရပ်တန့်ရေးတို့အတွက်2022ခုနှစ်ဒီဇင်ဘာလတည်းကကုလသမဂ္ဂလုံခြုံရေးကောင်စီမှအစိုးတင်သွင်းခဲ့ပြီးမြန်မာစစ်အစိုးရကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့ကြပါတယ်။ထို့မဲ့ခွဲဆုံးဖြတ်မှုဟာမြန်မာရေးနဲ့ပတ်သက်ပြီးစစ်စိုးနှင့်များစွာအတွင်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ပထမဆုံးအတည်ပြုချက်ဖြစ်ကအထူးသဖြင့်2022ခုနှစ်စစ်အာဏာသိမ်းပြီးနောက်ပိုင်းဖြစ်ပါတယ်။နိုင်ငံပေါင်း12နိုင်ငံကထောက်ခံခဲ့တဲ့ဗြိတိန်ကတင်သွင်းတဲ့ဖြည့်ရှင်ကြမှာယမန်နေ့ထက်ကအာဆီယံကထုတ်ပြန်ခဲ့တဲ့ဘုံသဘောတူညီချက်5ရပ်ကိုညှိနှိုင်းပြီးအာဆီယံရဲ့လုပ်ငန်းစဉ်များကအရေးပါကြောင်းကိုကိုးကားချက်များအများပြားပါဝင်ပါတယ်။အိန္ဒိယကမြန်မာစစ်အစိုးရနဲ့စစ်ရေးအရာရေးယူခြင်းမဟုတ်ဘဲအပြူသဘောဆောင်တဲ့ဆက်ဆံရေးကိုထိန်းသိမ်းထားလိုဟန်ရှိတာကြောင့်တရုတ်နဲ့ရုရှားတို့ကဲ့သို့မဲမပေးဘဲနေခဲ့ပါတယ်။သို့သောမြန်မာစစ်တပ်ကနိုင်ငံအနှံ့ရှိဒေါ်လာ8တပ်ဖွဲ့များနဲ့တိုက်ပွဲများမှာရေးပြင်ကိုထိ ंछ ုံနိုင်မှုမရှိခဲ့ခြင်းအားတရုတ်နိုင်ငံကနှစ်သိမ့်အားပေးလိုခြင်းမရှိခြင်းသည်မဲခွဲဆုံးဖြတ်ရာမှာဗီဒိုအာနာမတုံးခဲ့ခြင်းကိုသက်သေခံနေပါဗျ။ NATO စစ်မဟာမိတ်အဖွဲ့ကဘော့စနီးယားမှာတတ်မှတ်ခဲ့သည့် No Fly Zone ကဲ့သို့တတ်မှတ်ခြင်းသည်ဒေါ်လာ8တပ်ဖွဲ့များဒိုင်းယန်သာလက်နက်ကိုင်တပ်ဖွဲ့များနဲ့မြန်မာစစ်တပ်ရဲ့တိုက်ပွဲနေထားကိုမျှချဖြစ်သွားနိုင်ပြီး၎င်းတို့နေမြေများတွင်ပိုပြီးထိရောက်စွာထိ ंछ ုံလာနိုင်သည့် AA တပ်တော်နဲ့KIA တို့ကဲ့သို့သောတပ်များရှိရာရခိုင်ချင်းကချင်နှင့်စကိုင်းဒေသများတွင်မြန်မာစစ်တပ်ကိုခြေမုံးနိုင်ခြင်းစီသို့ဦးတည်ကောင်းဦးတည်သွားနိုင်ပါသည်ယခုအချိန်ထိတော့မြန်မာစစ်တပ်ဟာထိုဒေသများမှာလေကြောင်းအင်အားအကြီးအကျယ်အသုံးပြုပြီးခြေကုပ်ရယူထားနိုင်ဆဲဖြစ်ပါသည်2022ခုနှစ်အောက်တိုဘာလတည်းမှာ KIA ကကျင်းပခဲ့တဲ့ဒီဂီတာဖျော်ဖြေပွဲတစ်ခုကိုမြန်မာစစ်တပ်ကပုံကျဲခဲ့တာကြောင့်လူပေါင်း60ခန့်သေဆုံးခဲ့ကလားတူတိုက်ခိုက်မှုများသည့်ရခိုင်ပြည်နယ်နဲ့မကြသေးမီကချင်းပြည်နယ်တို့မှာဖြစ်ပွားခဲ့ပါတယ်။ချင်းမျိုးသားတအူ CNF နဲ့ PDF တို့ပူးပေါင်းလှုပ်ရှားနေသောမီဇိုရန်နယ်စပ်ရှိ CNF ဘူဌာနချုပ်ရှိရာဗစ်တိုးရီးယားစခန်းကိုပုံကျဲတိုက်ခိုက်ခဲ့ခြင်းကမြန်မာနိုင်ငံမှာဒုက္ခသည်ပေါင်း2000ကျော်ရှိနေပြီဖြစ်သည့်မီဇိုရန်ပြည်နယ်ထဲသို့စစ်ရှောင်များစုပြုံဝင်လာနိုင်တဲ့စိန်ခေါ်မှုများရှိလာတာကြောင့်အိန္ဒိယကိုတက်လန့်သလိုဖြစ်သွားခဲ့ပါတယ်။မြန်မာစစ်တပ်ကိုအကြီးအကျယ်ထိခိုက်စေမိ No Fly Zone တပ်မတ်ခြင်းကတရုတ်နိုင်ငံယူနန်ပြည်နယ်နဲ့မြန်မာနိုင်ငံချောက်ဖြူရေနှဲစိတ်ကန်းတို့ကိုဆက်သွယ်ထားပြီးတရုတ်မြန်မာစီးပွားရေးစင်ကြံစီမံကိန်းလုပ်ငန်းများကိုအထိနာစေမှာဖြစ်ပါတယ်။စစ်အစိုးရကိုပြိုလဲစေပြီးစစ်တပ်အားအကြီးအကျယ်အားနည်းသောအောင်လှုပ်ဆောင်ခြင်းဖြင့်အမေရိကန်နဲ့၎င်း၏မဟာမိတ်များကမြန်မာနိုင်ငံမှတဆင့်အိန္ဒိယသမုဒ္ဒရာထဲသို့လမ်းဖောက်နိုင်ပြီးတရုတ်၏မြေပြင်မှသမုဒ္ဒရာသို့သွားရလမ်းကြောင်းကိုပိတ်ဆို့ပြီးဖြစ်ကာ၎င်းမှာအမေရိကန်အနေဖြင့်တရုတ်ကိုထိန်းချုပ်နိုင်ပြီးဗျူဟာကျော်သောတော်ချက်တစ်ခုဖြစ်သည်မှာအမှန်ပင်ဖြစ်ပါတယ်။မြန်မာနိုင်ငံ No Fly Zone တပ်မတ်ရေးအတွက်အစိုးတင်သွင်းရမှာအမေရိကန်ကြုံတွေ့ရနိုင်သည့်စိန်ခေါ်မှုများထဲမှတစ်ခုမှာထောက်ပံ့ပို့ဆောင်ရေးလုပ်ငန်းများကိုစတင်အကောင့်ထဲပေါ်ရင်းနဲ့၎င်းတို့ကိုထိန်းသိမ်းထားနိုင်ရေးပင်ဖြစ်ပါတယ်။ဘင်္ဂလားပင်လယ်အော်ဒဲရှိလင်းဒင်သင်းမောများမှတစ်ဆင့်လေကြောင်းမှလုံလောက်စွာထောက်ပံ့မှုပေးနိုင်ပြီဖြစ်တော့လေ။အထူးသဖြင့် No Fly Zone ကိုရေရှည်တည်တံ့အောင်ကြိုးပမ်းလိုရင်းရေပြင်အခြေပြုထောက်ပံ့မှုတချို့လည်းလိုအပ်မှာဖြစ်ပါတယ်။ထို့ကြောင့်အမေရိကန်သည်မြေပြင်ဒေသများကိုချိတ်ဆက်ပြီးထောက်ပံ့မှုများကိုထိန်းသိမ်းထားခြင်းဖြင့်မြန်မာနိုင်ငံတွင် No Fly Zone ကိုထိရောက်စွာချမှတ်နိုင်ရန်အတွက်ဘင်္ဂလားဒေ့ရှ်စိတ်ကမ်းများကိုအသုံးပြုနိုင်ခွင့်ကိုရယူလိုဟန်ရှိပါတယ်။အမေရိကန်ကလည်းအေအေတက်တော်အတွက်အခိုင်အမာကြောတော်နောက်ခံပြုပေးခြင်းသည်ရခိုင်ပြည်နယ်၏လွတ်မြောက်မှုကိုဦးတည်သွားနိုင်ပြီးရ
ရိုဟင်ဂျာရေးအတွက်အဖြေတစ်ခုလဲထွက်လာမည်ဖြစ်ခါဘင်္ဂလားဒေ့ရှ်ကိုလည်းတိမ်းသွင်းနိုင်မှာဖြစ်ပါတယ်။ထို့အဆိုပြုချက်ဟာ2023ခုနှစ်ထံမှရွေးကောက်ပွဲများကျင်းပပေးရမည်ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှိခ်ဟာစီနာအတွက်မတ်လောက်ဖွဲကမ်းလှမ်းချက်တစ်ခုဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်ထိပ်တန်းသတင်းရင်းမြစ်များကအမေရိကန်သည်ဝန်ကြီးချုပ်ဟာစီနာ၏အဆိုအရအဖွဲ့ကိုလူအခွင့်အရေးကိစ္စရပ်များအတွက်ဖိအားများပေးကာမျှတသည့်ရွေးကောက်ပွဲများလှုပ်ဆောင်ရန်နှင့်စစ်ရေးအရာဆက်နွယ်နေသည့်သဘောတူညီချက်နှစ်ခုကိုလည်းလက်မှတ်ရေးထိုးရန်တွန်းအားပေးခဲ့တယ်လို့ရေးသားထားပါတယ်။ယခုအခါ No Fly Zone ဖြစ်လာပါကဥဆောင်ရေးကိစ္စရပ်များလှုပ်ဆောင်ပေးရန်ဖိအားများပုံမိုပေးကောင်းပေးနိုင်တယ်လို့ဆိုပါတယ်။အကယ်၍၎င်းကငင်းဆန်ခဲ့ပါကအမေရိကန်အနေဖြင့်အတိုက်အခံများကိုလှုံ့ဆော်ပေးခြင်းနဲ့အခြားဆော့ဖတ်မှုများအပါအဝင်အစိုးရအပြောင်းလဲကိုတက်ရောက်မှုဖြစ်စေမဲ့ဆောင်ရွက်မှုများကိုလှုံ့ဆော်လာပွဲရှိပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံထဲကိုအမေရိကန်ထိပ်တန်းရာရှိများဇက်တိုက်လာရောက်နေခြင်းကမြမအရေးတွင်၎င်း၏အစီအစဉ်များတိုင်းလိုက်ပါဆောင်ရွက်ရန်ဘင်္ဂလားဒေ့ရှ်နိုင်ငံအားဖိအားများပေးခြင်းဖြစ်တယ်လို့မှတ်ယူကြပါတယ်။သို့သောဒီယုံနိုင်ငံကလည်းလက်ပိုက်ကြည့်မနေခဲ့ပါ။ဒီယုံနိုင်ငံရဲ့ဝန်ကြီးသစ်ဂျင်ကန်ကအာဖရိကသို့အသွားခီးစဉ်တွင်ဘင်္ဂလားဒေ့ရှ်နိုင်ငံသို့ရုတ်တရက်ဝင်ရောက်လာပြီးဘင်္ဂလားဒေ့ရှ်နိုင်ငံခြားရေးဝန်ကြီးအဗ်ဒူမိုမန်နဲ့လေးစိတ်မှ2နာရီကြာတွေ့ဆုံခဲ့ပါတယ်။တရုတ်ကွန်မြူနစ်ပါတီရဲ့နိုင်ငံတကာလေးလာရေးဌာနမှဒုဥက္ကရာရှန်ချိုးဦးဆောင်တဲ့ထိပ်တန်းကိုယ်စားလှယ်များကလည်းဘင်္ဂလားဒေ့ရှ်နိုင်ငံသို့လာရောက်ခဲ့ပြီးအချိန်20မြောက်တရုတ်ကွန်မြူနစ်ပါတီရဲ့ညီလာခံသဘောထားအရနိုင်ငံဆက်ဆံရေးများကိုတိုးမြှင့်ရန်ဆိုကာအရေးပါတဲ့နိုင်ငံရေးပါတီများနဲ့အစိုးရတာဝန်ရှိသူများကိုတွေ့ဆုံခဲ့ကြပါတယ်။တရုတ်ကအမေရိကန်ရဲ့ကစားခွက်ကိုတုံ့ပြန်လိုသည်မှာဖြစ်နိုင်ခြေရှိပါတယ်။၎င်းတို့ကလည်းဘင်္ဂလားဒေ့ရှ်နိုင်ငံရဲ့အဓိကတိဆောက်ရေးစီမံကိန်းများအတွက်ထောက်ပံ့မှုများအကြီးအကျယ်ပေးနေပြီးထိုစီမံကိန်းများထဲမှအများပြားမှာအကောင့်ထဲပေါ်နိုင်ဖို့ကြံရှိနေပါသေးတယ်။ဒါကလီစိတ်မှတွေ့ဆုံချိန်မှာဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ဝန်ကြီးကထိုကိစ္စကိုပြောဆိုခဲ့တယ်လို့ဆိုကြပြီးဘင်္ဂလားဒေ့ရှ်အစိုးရကလည်းရွေးကောက်ပွဲအမီ၎င်းတို့ရဲ့ရေးကြီးတဲ့စီမံကိန်းများအလုပ်တွင်နိုင်ရေးအတွက်တရုတ်ထံကလိုအပ်သည့်များကိုရရှိနိုင်ဖို့ထိုအခြေအနေများကိုမြင့်တင်လိုတဲ့စံတာရှိနေပါတယ်။သို့သောဘင်္ဂလားဒေ့ရှ်အနေနဲ့အမေရိကန်နဲ့၎င်းတို့ရဲ့မဟာမိတ်များကမလုံးပေးမှုကိုငြင်းဆန်နိုင်မှသာတရုတ်ကသဘောတူညီချက်များကိုအပြေးအဝဖြစ်စေဒစိမ့်တစ်ပိုင်းဖြစ်စေလိုက်ရောပေးနိုင်ပွဲရှိပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဟာတရုတ်အမေရိကန်အားပြိုင်မှုတဲ့ကြားရောက်ဖွဲ့အန်ဒီရဲ့ရှိနေတဲ့အတွက်ဟာစီနာရဲ့တန်တမန်ရေးရာရေးချင်းများဟာယခုရွေးကောက်ပွဲနှစ်ထဲမှာအကြီးအကျယ်စမ်းသပ်ခံရမှာဖြစ်ပါတယ်။အများစုမှာဟာစီနာ၏အကူအညီတောင်းခံမှုကိုအိန္ဒိယကမြေကဲ့သို့တုံ့ပြန်မည်လို့ဟူသည့်အခန်းကဏ္ဍပေါ်မူတည်နေပါတယ်။ရုရှားကကူညီပေးနေတဲ့နျူကလ িয়ার ဓာတ်ပေါင်းဖို့အတွက်လိုအပ်သည့်ပစ္စည်းများတင်ဆောင်လာတော့အမေရိကန်ကပိတ်ဆို့အရေးယူထားတဲ့ရုရှားသင်းမော့ကိုလက်ခံပေးခြင်းအပြင်အိန္ဒိယကဟာစီနာကိုကူညီပေးခဲ့ပူပါတယ်။သို့သောအမေရိကန်ကဘင်္ဂလားပင်လယ်အော်မှာ No Fly Zone ကိုအကောင့်ထဲပေါ်ဖို့ဆက်လက်လှုပ်ဆောင်ပြီးဆိုကအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နှစ်နိုင်ငံလုံးအတွက်အကြက်ရိုက်သွားစေမှာဖြစ်ပါတယ်။ဆက်လက်ပြီးရေချင်းမရှိပဲဘာကြောင့်တမရာဖြစ်ချင်တာလဲလို့မင်းအောင်လိုင်ကိုအင်ဒိုနီးရှားဝန်ကြီးဗိုလ်ချုပ်ကြီးဟောင်းလူဟုတ်ဘင်စာပန်ချီတန်ကမေးခွန်းထုတ်ကအင်ဒိုနီးရှားစစ်တပ်ကိုနမူနာယူဖို့တိုက်တွန်းလိုက်တဲ့တဲ့မှာမြန်မာနိုင်ငံမှာဂျမ်းဖက်စစ်ကောင်းဆောင်မင်းအောင်လိုင်အနေနဲ့ရေချင်းမရှိပဲဘာကြောင့်တမရာဖြစ်ချင်တာလဲလို့အင်ဒိုနီးရှားအစိုးရရေချောင်းနဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာဝန်ကြီးလည်းဖြစ်အင်ဒိုနီးရှားတပ်မတော်မှဗိုလ်ချုပ်ကြီးဟောင်းလည်းဖြစ်သူလူဟုတ်ဘင်စာပန်ချီတန်ကမေးခွန်းထုတ်ကြောင်းသိရပါဗျ။မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးနောက်စီဘော်ရေးပိတ်ဆို့အရေးယူမှုများနဲ့ဖြည်တွင်းစစ်များပုံမဆိုးရွာလာခြင်းကြောင့်ယိုယွင်းနေတဲ့နိုင်ငံကိုရေချင်းပြစ်မိတဲ့ခေါင်းဆောင်များနဲ့အုပ်ချုပ်ခွင့်ပေးရန်မြန်မာစစ်တပ်အနေနဲ့နိုင်ငံရေးမှနောက်ပြန်ဆုတ်ရန်အင်ဒိုနီးရှားဗိုလ်ချုပ်ကြီးဟောင်းကတိုက်တွန်းလိုက်ပါတယ်။မြန်မာစစ်တပ်အနေဖြင့်အင်ဒိုနီးရှား၏နမူနာကိုယူတင်ကြောင်းအင်ဒိုနီးရှားတွင်စစ်တပ်ကလွန်ခဲ့သောဆယ်စုနှစ်များအတွင်းနိုင်ငံရေးမှဆုတ်ခွာသွားသည့်လမ်းကြောင်းလိုက်နာတင်ကြောင်း၎င်းကဆိုပါတယ်။အစိုးရထဲမှစစ်ဘက်ကလူတွေအများကြီးရှိနေတာပဲ။ဒါပေမဲ့အရေးချင်းမရှိဘဲတမရဖြစ်ချင်လို့ရမလား။အရေးချင်းရှိတဲ့သူအုပ်ချုပ်ပါစေလို့ဆွစ်ဇာလန်မှာပြုလုပ်တဲ့ကမ္ဘာစီးပွားရေးဖိုရမ်မှာမြန်မာစစ်ကောင်းဆောင်မင်းအောင်လှိုင်ကိုရည်ညွှန်းပြီးအင်ဒိုနီးရှားဝန်ကြီးကထောက်ပြပြောဆိုလိုက်ပါတယ်။အင်ဒိုနီးရှားနိုင်ငံမှာ1966ခုနှစ်အာဏာသိမ်းခဲ့သောစစ်ဗိုလ်ချုပ်ဟောင်းဆိုအတိုကို1998ခုနှစ်တွင်ဖျောက်ချပြီးနောက်ဒီမိုကရေစီသို့ပြန်လည်ရောက်ရှိခဲ့ပြီးအင်ဒိုနီးရှားစစ်တပ်ဟာနိုင်ငံရေးမှလုံးဝထွက်ခွာသွားခဲ့ပါတယ်။ဆက်လက်ပြီးတန်ဖြူစီရဲ့ထင်းရှူးကျေးရွာရဲကင်းစခန်းကိုဗီဒီယိုများမှပြစ်ခတ်တိုက်ခိုက်ရာရဲတပ်သား3ဦးသေဆုံးပြီး5ဦးဝင်းကျင်ဒဏ်ရာရတဲ့တဲ့မှာမွန်ပြည်နယ်တန်ဖြူစရဲမြို့နယ်ထင်းရှူးကျေးရွာနယ်မြေရဲစခန်းကိုယမန်နေ့ဇန်နဝါရီလ17ရက်နေ့မနက်6နာရီဝင်းကျင်အချိန်ကရဲကော်ရီလာဖို့စ်ဖွဲ့မှလက်နက်ကြီးလက်နက်ငယ်များနဲ့ဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းတင်ပြရရှိပါရယ်ရဲတပ်သားအင်အား10ဦးဝင်းကျင်ရှိ
สูบบัตรเช่นชูจีว่าเยกันสกังก็วันยาวสีเนี่ยได้ขยามาไม่เนี่ยเสียวันเจียนเปียนแล้วพิกขโมยพิบวากันไปสกังสีเล่าขันเยสกามาเสียดตาตัวอุติส่งแกก้าอู่แทงยาแกไปสกังสีบ้ามาตะกุลาเร่ตัวเปียนเล่สกขวากันจังวันจีเอ็ปทางอัติยาบาร์เลยจันนโรก้าเช่นตั้มพีสกังเต็มบุสีเซงแกรับว่าจันนโรตั้มเช่นตัวมาเต็มไปในนั้นเปียนเล่สกขวากันเลยสกังเนี่ยกูเลยลิซ์มามาสนั่นเล่าเนี่ยพิกขได้ขยเขบาร์เลยจันนโรสกขวาปีรันเนี่ยเสียดก้าตะกุลาบีเล่นจ
ชีกอยล่าฟูสเปย์ดาวินชีดูกาเปียวบาร์เองสูบาร์ตักให้ขยันหมดด้วยสกังสีเอ็มยาวเตะอามาดาต้องยาดสังอามาเล่นจีเปียกูเก็บีสกังสีเดมาเทนชูจีว่าวันจีเนสูบลองจีว่าวันจีอาเนมีเชนลีลูกสองเลียสิจังตียาบาร์เองชีกอยล่าฟูสเปย์อาแซนวายล่าสลียากาเลชีมูเนมักเนียวมาเนทันเดสกังสีเดนเบสมูทางดูพิจิตรกูเรคันสูดูกูเชนเลงเก็บีแล้วก็ทำมาเลลูตันเนตเลตินซียามีเกติจาววันจีเอฟตะพูดทางอาตียาบาร์เอง